ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီနေ့ဝင်ရောက်ရှိတဲ့ဒီနေ့ဝင်ရောက်ရှိတဲ့ကျွန်တော်တို့ရဲ့ဒီနေ့ဝင်ရောက်ရှိတဲ့ဒီနေ့ဝင်ရောက်ရှိတဲ့ကျွန်တော်တို့ရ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 ဲ့ဒီနေ့ဝင်ရောက်ရှိတ
ဆက်လက်ထိန်းချုပ်နိုင်ရေးသမတ်ချက်တွေနဲ့အညီဆောင်ရွက်နိုင်ဖို့2020တက္ကသိုလ်ဝင်ကြီးဆောင်ရွက်ပွဲမှာရရှိတဲ့အမှတ်တွေကိုဇန်နဝါရီလ18ရက်နေ့မနက်6နာရီကစပြီး website မှာအခမဲ့ကြည့်ရှုနိုင်ကြောင်းပြည်ညာရေးဝန်ကြီးဌာနကကြေညာထားပါတယ်။ဒါကြောင့်တောင်းသားတွေအနေနဲ့ကိုယ့်ရဲ့အမှတ်စင်ကိုကြည့်လို့ရမှာဖြစ်ပြီးတက္ကသိုလ်ဝင်ကြီးလျှောက်လာကိုတော့ကျောင်းတွေကိုအရောက်ပို့နေပါတယ်။လောလောဆယ်တော့ကျောင်းတွေမှာပဲယာယီသိမ်းထားမှာဖြစ်ပြီးသမတ်ချက်တွေနဲ့အညီထုတ်ပေးခွင့်ရတဲ့အချိန်မှာထုတ်ပေးမှာဖြစ်တယ်လို့အခြေခံပညာဦးစီးဌာနတာဝန်ရှိသူကပြောပါတယ်။တက္ကသိုလ်ဒီဟုတ်ဒီတက္ကသိုလ်ဝင်တော့ဆောင်ပွဲအောင်တဲ့ကလေးတွေအတွက် online ကကြည့်လို့ရဖို့အတွက်သူတို့ဒါမနေ့ကသတင်းစာမှာထည့်လိုက်ပြီးတင်ပါလေနော်မနေ့ကသတင်းစာမှာပြောပြရတော့သူတို့ online ကကိုယ်ရရတဲ့အမှတ်ကိုသူစစ်လို့ရမယ်ပေါ့နော်အမှတ်ကိုသူတို့အကုန်လုံးသူတို့ကြည့်လို့ရမယ်ကြည့်လို့ရပြီးအဲ့ဒါကိုမှနောက်မှဒီတက္ကသိုလ်ဝင်ွင့်6ရွာကြီးစာအိတ်တွေကတော့တက္ကသိုလ်ရာကျောင်းတွေကိုကျေရောက်ပို့နေတယ်အခုဆိုလို့စေနောက်ပိုင်းဟိုတမချင်းနဲ့အညီထုတ်ပေးခွင့်ရတဲ့အချိန်ကျမှထုတ်ပေးမှာပေါ့လောလောဆယ်တော့ကျောင်းဒီမှာခဏယာယီတင်ထားအောင်မယ်သူရဲ့တက္ကသိုလ်ဝင်ွင့်စာအိတ်ရဲ့တက္ကသိုလ်ဝင်ွင့်စာအုပ်ရဲ့နောက်ဆယ်တန်းမှာရတဲ့အမှတ်ရဲ့၆ရွာကြီးရဲ့အဲ့ဒါကြီးကတော့ကာမီတိုင်းလုပ်နေတာကိုလုပ်ဖို့အတွက်စီစဉ်နေတယ်ချေကပညာကျောင်းနယ်စင်တင်ဖွင့်နိုင်ဖို့ပြင်ဆင်ခိုင်းတာတွေလည်းသူကပြောပါတယ်လက်ရှိမှာတချို့မြို့နယ်ကကျောင်းတွေကကွာရန်တင်းစင်တာတွေစီးရုံပုံစံမျိုးတွေလုပ်ထားတာရှိတာကြောင့်အဲ့ဒါတွေကိုလည်းကျောင်းဖွင့်မယ်လို့အတင်းကြညင်ညာပြီးရောပြန်အပ်ရမှာဖြစ်တယ်လို့ပြောပါတယ်ကွာရန်တင်းစင်တာထားတဲ့ဟာတွေကတော့ကျောင်းဖွင့်မယ်လို့ကျွန်တော်တို့အတိအကျပေါ့နော်ဒါလမ်းညွှန်ပြရပြီဆိုတာနဲ့အဲ့ဒါကြီးပြန်အပ်ရမှာပေါ့ကျွန်တော်တို့စီကနောက်ပြန်အပ်ပြီးတော့အဲ့ဒါတွေကိုဒစ်စစ်ဖြစ်ခြင်းလို့ခေါ်တယ်ဒီပို့တတ်တာတွေပါလေလောက်ရမယ်အစင်းနဲ့ကျောင်းကြီးလိုအပ်တာကြီးပြင်နာစင်တာကြီးလောက်ရမှာပေါ့ဒါလည်းပဲဟိုဒီလုံးမှာဟိုကွာရန်တင်းစင်တာထားတဲ့နေရာတွေမဟုတ်ဒီချို့နေရာတွေမှာဟိုဟိုဟာပေါ့ကွာရန်တင်းနေမဟုတ်ဘူးပေါ့နော်နေရာမှာဒီဆေးရုံတဘောမျိုးပေါ့ဟို positive ဟိုဖြစ်တဲ့လူတွေနဲ့လာတာနေတဲ့နေရာတွေရှိတယ်အဲ့ဒါတွေကတော့ဟိုသူတို့ကျောင်းဖွင့်ရတော့မယ်ဆိုရင်တော့ဒါတွေကတော့အချိန်ကြီးကောင်းလာရင်တော့ဒါပြန်အပ်ပြီးပြန်ပြီးတော့မှတူတူပြင်ဆင်မှုတွေလုပ်တဲ့အထက်မှာပါမှာပေါ့အခုလောလောဆယ်တော့တချို့ပြန်မအပ်ခိုင်းလို့ကျွန်တော်တို့ကိုဗစ် -19 ကဝဲထိန်းချုပ်တာစေနိုင်မှုအခြေအနေအရအမှတ်စင်းထုတ်ပေးမယ့်အစီအစဉ်ကိုမြန်မာနိုင်ငံစာစစ်ဦးစီးဌာနကကြိုတင်အသိပေးမယ်လို့ထုတ်ပြန်ထားပါတယ်ဒါအပြင်အမှတ်စင်းကြည့်ရှုနေလမ်းညွှန်ရိုးသံပိုင်းကိုပညာရေးဝန်ကြီးဌာန Facebook Page နဲ့မြန်မာနိုင်ငံစာစစ်ဦးစီးဌာနအမှတ်စင်းထုတ်ပြန်မဲ့ website နဲ့ Facebook Page တို့မှာဇန်နဝါရီလ14ရက်နေ့ကစပြီးကြည့်နိုင်ကြကိုလည်းအသိပေးကြေညာထားပါတယ်ကျွန်မခင်ကြီးညမ